အားလုံးပဲမင်္ဂလာပါ Tech City PS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးမှာတော့ကျွန်တော်တို့ Facebook သုံးတဲ့သူတွေတိုင်းအတွက်ပေါ့နော်တော်တော်လေးအရေးကြီးတဲ့အရာလေးဖြစ်ပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ Facebook မှာဆိုလို့ရှိရင်ကိုက friend တွေအများကြီးရှိတယ်တခါတလေကြားလို့ရှိရင်ကိုက friend တွေဒါ9000ပြည့်သွားတဲ့ခါကျတော့လက်ခံလို့မရဘူးအဲ့လိုမျိုးဖြစ်တဲ့ခါကျဆိုလို့ရှိရင်เนาะကျွန်တော်တို့ဒီကိုရဲ့ friend တွေထဲမှာ update ဖြစ်တော့တဲ့ friend တွေရှိတယ်ပြီးတော့ကိုတခါမှကိုနဲ့လည်းစကားမပြောဘူးသူကလည်းကို like တခါမှမလုပ်ဘူး comment မပေးဘူးအဲ့လိုမျိုးတကယ်ချင်းတွေအများကြီးရှိရပေါ့နော်အကောင့်မသုံးလို့တဲ့တကယ်ချင်းတွေအများကြီးရှိတယ်အဲ့ဒါကိုကျွန်တော်တို့ unfriend ဘယ်လိုလုပ်အောင်မလဲဆိုတာဟာလေးကိုကျွန်တော်မျှဝေပေးတော့မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်เนาะကျွန်တော်လည်းအတူလိုက်လို့ကြည့်ရအောင်เนาะပထမဆုံးကျွန်တော်တို့ Facebook ကောက်ထဲကိုဝင်လိုက်ပါပြီးတော့ကျွန်တော်တို့ဒီအပေါ်နားလေးကဒီမင်းကြောင့်၃ကြောင်းကိုတစ်ချက်ဝင်ပေးလိုက်ပါပြီးတော့ဒီကိုယ့်ရဲ့ profile ထဲကိုတစ်ချက်ဝင်လိုက်ပါဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့အပေါ်ကိုနည်းနည်းဆွဲတင်ပြီးတော့ဒီမှာ friends ဆိုတဲ့နေရာမှာသူ့ရဲ့အောက်နားလေးမှာ see all friends ဆိုတဲ့ဟာလေးရှိရပါတော့ sorry ဒီဟာလေးပေါ့နော်ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ခါကျွန်တော်ဒီညာဖက်နားလေးမှာ manage ဆိုတာရှိပါတယ် manager ပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီအပေါ်ဆုံးကဒီဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါနောက်ဆုံးအနေနဲ့ကျွန်တော်တို့ဒီဟာလေးကိုတစ်ချက်ရွေးလိုက်ပါပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့တောက်လျှောက်ဒီမှာအမှန်ချက်ပေးပြီးတော့အကုန်လုံးအမှန်ချက်ပေးပြီးတော့ပေါ့နော်ဒီမှာအများကြီးရှိတယ်အဲ့မှာကိုကြိုက်တဲ့လောက်ကိုအမှန်ချက်ကိုလို့ပေးပြီးတော့ကို unfriend လုပ်ချင်တဲ့ဟာကိုကိုလို့ပေးပြီးတော့ဒီနားလေးက unfriend ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပါပြီးတော့ unfriend ဆိုတဲ့ဟာပြင်ပေါ်လာပါလိမ့်မယ်ဒုတိယခြေအနေနဲ့သူက confirm လုပ်ခိုင်းတာပေါ့နော်အဲ့ဒါလေးကိုတစ်ချက်ပြန်နှိပ်လိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဆက်လက်ပေးထားတဲ့ဟာတွေကပျောက်သွားပြီပေါ့နော် unfriend ဖြစ်သွားပြီဒီမှာဆိုလို့ရှိရင်တော့အကောင့်မသုံးလို့တဲ့ဟာတွေလည်းဖြစ်တယ်လို့ကျွန်တော်လည်းတခါမှစကားမပြောဖူးရဲပြီးတော့ like တော့ comment တော့မပေးဘူးရဲ့ friend တွေပဲဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်တို့ပြန်ပြီးတော့ဒါက unfriend လုပ်ချင်တယ်ဆိုလို့ရှိရင်အဲ့ဒါလေးကိုတစ်ချက်ပြန်သွားပြီးတော့တောက်လျှောက်ဒီလိုကိုတောက်လျှောက်ဆက်လက်ပေးပြီးတော့ကျွန်တော်တို့ကဒီ unfriend ကိုနှိမ့်ပြီးတော့နောက်ထပ် unfriend ကိုပြန်နှိမ့်အဲ့လိုမျိုးလေးနဲ့ကျွန်တော်တို့ကိုမှရှိတဲ့ friend တွေပေါ့နော် old friend တွေပေါ့ပြောဆို old friend တွေမဟုတ်ဘဲနဲ့ကျွန်တော်တို့အကောက်လောကမတုံတော့အများတော့အဖျားတော့အကောက်ပြတ်သွားတာလည်းဖြစ်နိုင်တယ်ပေါ့နော်သူတို့လောကမတုံတော့တဲ့ဟာတွေအကောက်တွေကိုအခုလိုမျိုးနီးနေကျွန်တော်တို့ဖြည့်ရှင်းလို့ရပါတယ်ပေါ့နော်ဒီဟာကကြတော့ဘာလို့လဲဆိုလို့တခြား software တွေမှာဆိုလို့ရှိရင်တခြား software အကူအညီအနေနဲ့အဲ့လိုမျိုး unfriend လုပ်လို့ရတယ်ဒါပေမဲ့ဒါကကျတော့တရားဝင် Facebook ကိုခွင့်ပြုထားတာမဟုတ်ဘူးအဲ့ခါကျတော့အဲ့ဒီ software မတင်တော့ဘူးဆိုလို့ရှိရင်သူကအဲ့ဒီဟာသူက friend ပြန်ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးခြေနေရှိရဲဒါပေမဲ့အခုဟာကကျွန်တော်တို့ဒီ Facebook ကပြန်ပြီးတော့တတ်မှတ်ပေးလိုက်တဲ့ setting တစ်ခုပေါ့နော်ပြန်ပြီးထည့်ပေးလိုက်တဲ့ setting တစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ unfriend လုပ်လိုက်တဲ့ဟာကကျတော့သူပြန်ပြီးတော့ friend မဖြစ်လာတော့ဘူးပေါ့နော်ဟုတ်ကဲ့ဒီဟာလေးကတော်တော်လေးလဲအသုံးဝင်ပါတယ်เนาะကျွန်တော်တို့အရာဆိုလို့ရှိရင်เนาะကိုလွယ်မသုံးလို့တဲ့သူတွေဆိုလို့ရှိရင်လိုက်ရှာပြီးတော့ unfollow ရတာတွေရှိပါတယ်အဲ့ဒါတွေအတွက်ခုဒီဟာလေးဒီ setting လေးပါလာတဲ့ခါကျတော့တော်တော်လေးအဆင်ပြေရလို့ကျွန်တော်မြင်ပါတယ်เนาะဟုတ်ကဲ့ပါဒီဟာလေးနဲ့အကုန်လုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်ဗီဒီယိုကိုခုတော့အစနဲ့အဆုံးထိကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ် bye bye